ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ John ဖြစ်ပါတယ်ခေါင်းစဉ်လေးကတော့အားလုံးမြင်ကြတဲ့အတိုင်းပါပဲကွန်ပျူတာတစ်လုံးဝယ်တော့မယ်ဆိုရင်တီးထိုက်တဲ့အချက်လေးတွေအကြောင်းပါစက်ပစ္စည်းတစ်ခုခုဝယ်တော့မယ်ဆိုရင်ကျွန်တော်တို့အနေနဲ့အနည်းဆုံးတော့အဲ့ဒီစက်ပစ္စည်းရဲ့အကြောင်းကိုတီးမိခေါင်းပြီးတော့ရှင်းနေတင်ပါတယ်အထူးသဖြင့်တော့ခက်မီနီးပညာနဲ့တူးတက်နေတဲ့21ရာစုခက်ကြီးထဲမှာကွန်ပျူတာတွေဖုန်းတွေနဲ့အခြား digital ပစ္စည်းတွေအကြောင်းကိုဘ ഹു တုတနည်းငယ်တော့ရှင်းနေတင်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပြောပြပေးသွားမှာကတော့ကွန်ပျူတာတစ်လုံးဝယ်တော့မယ်ဆိုရင်တီးထိုက်တဲ့အချက်လေးတွေကဘာတွေဖြစ်မလဲဆိုတာပါပဲကဲဒါဆိုရင်တော့စလိုက်အောင်ကွန်ပျူတာလို့ပြောလိုက်ရင်ကျွန်တော်တို့နဲ့စိမ့်တဲ့ဝါဟာရတခုတော့မဟုတ်ဘူးရုံးသုံးကြောင်းသုံးနဲ့နေရာစုံမှာကြဲပြက်အသုံးပြုနေကြတဲ့အပြင်နောက်ပိုင်းမှာတော့စာအုပ်တွေစာကွန်ပျူတာတွေဖုန်းတွေလက်တော့တွေကိုသာအစားထိုးအသုံးပြုတော့မှာပါဒီလိုခက်ရှိပြင်းနေတဲ့အချိန်ကာလကြီးမှာကွန်ပျူတာတစ်လုံးဝယ်မယ်ဆိုရင်ကိုကအနည်းငယ်တော့ဝယ်မဲ့ကွန်ပျူတာအကြောင်းကိုနားလည်ပြီးပစ္စည်းကောင်းတာကိုရွေးချယ်ဝယ်ယူတတ်ဖို့လိုအပ်ပါတယ်အဲ့တော့အခုလိုဝယ်ယူတဲ့နေရာမှာရေဘူးရအဖြစ်နားလည်ရမယ်အချက်၅ချက်ရှိပါတယ်ဒါတွေကဘာတွေဖြစ်မလဲဆိုတာကိုစက်ကြည့်လိုက်ရအောင်နံပါတ်1အနေနဲ့ laptop လား desktop လားဝယ်ယူတတ်ရပါမယ်အချမ်းများအဖြစ်တော့ကွန်ပျူတာဝယ်မယ်ဆိုရင်အထိုင် desktop ရဲ့တည်ဖို့ပြုတ်ဖို့လွယ်တဲ့ laptop ရဲ့လို့နှစ်မျိုးခွဲလို့ရပါတယ်နှစ်ခုစလုံးကတော့ကွန်ပျူတာတွေပါပဲပါဝင်တဲ့စက်ပစ္စည်းတွေလည်းတူတယ်ပေါ်ပါပြီးတော့မှတဲလို့ကောင်းတာနဲ့အိမ်မှာအထိုင်ထားရတာပဲရှိတယ်ဝယ်မဲ့သူတွေအနေနဲ့ကြာအိမ်မှာပဲအငိမ်လေးသုံးမယ်ဆိုရင် desktop ကိုရွေးချယ်တင်ပြီးတော့အပြင်သွားတာတို့ခရီးထွက်တာတို့မှာယူသွားချင်တော့ laptop ကိုရွေးချယ်တင်ပါတယ်ဒီနှစ်ခုကြားမှာအနည်းငယ်ကွာဟချက်လေးတော့ရှိတယ် desktop တွေကတော့ကိုယ်စိတ်ကြိုက်အဆင့်မြင့်လို့ရမယ်အစိတ်ပိုင်းတွေအသက်ထွက်တိုင်းဝယ်လဲလို့ရမယ် laptop ကတော့အဲ့လိုတိတ်အဆင်မပြေပါဘူးတစ်ခါဝယ်ပြီးရင်အစိတ်ပိုင်းတချို့ကိုပဲအဆင့်မြင့်လို့ရမယ်ဒါကြောင့်ကွန်ပျူတာဝယ်မယ်စဉ်းစားခဲ့ရင် laptop လား desktop လားရွေးချယ်တတ်ဖို့လိုပါတယ်နံပါတ်2အနေနဲ့ဘာ CPU သုံးထားလဲသိရမယ် CPU လို့ပြောလိုက်ရင်ကျွန်တော်တို့မျက်လုံးထဲကိုကွန်ပျူတာရဲ့အုံနောက်ကြီးလို့မြင်ရမယ် CPU ရဲ့အရှေ့ကောက်ကတော့ Central Processing Unit လို့ခေါ်ပြီးတော့ကွန်ပျူတာရဲ့လှုပ်ဆောင်ချက်တွေကိုအဓိကထိန်းချုပ်ပေးနေတဲ့ chip ပြားလေးပဲဖြစ်ပါတယ်အုံနောက်လို့တင်စားရတာကတော့လူရဲ့ခန္ဓာကိုယ်မှာအဓိကလိုအပ်တာအုံနောက်ပါပဲအုံနောက်ကြီးတာမရှိရင်ဘာလို့ရမလဲမသိသလိုအထင်းကွက်မဲ့သွားမှာပါကွန်ပျူတာရဲ့ CPU ကလည်းအဲ့ဒီသဘောတရားပါပဲ CPU ကောင်းကောင်းသုံးနိုင်ရင်ကွန်ပျူတာရဲ့လှုပ်ဆောင်ချက်တွေမြန်ဆန်မယ်ကြာအသုံးပြုနိုင်မယ်စောင့်နေစရာမလိုပါဘူး CPU မကောင်းရင်တော့ထစ်နေမယ်စက်ကဟန်းနေမယ်သုံးရတာမပေါ့ပါတော့ပါဘူးအဲ့တော့ဘာကိုကြည့်ပြီးကောင်းမကောင်းဆုံးဖြတ်ရလဲဆိုရင်အချက်နှစ်ချက်ရှိပါတယ်ပထမတစ်ခုကသူ့ရဲ့ core ပါ core i 3 core i 5 core i 9စသဖြင့်ပေါ့ကဏ္ဍကြီးတွေကောင်းနေဖြစ်ပြီးတော့သုံးရတဲ့နေရာမှာတိတိတသာကြီးကောင်းမှုစေပါတယ်နံပါတ်3အနေနဲ့ RAM ကိုတီးရမယ်ကွန်ပျူတာဝယ်တဲ့နေရာမှာအရေးကြီးတဲ့အစိတ်ပိုင်းကဏ္ဍတစ်ခုအနေနဲ့ RAM ကိုသတ်မှတ်လို့ရတယ် RAM ဆိုတာဘာလဲလို့မေးကောင်းမေးပါလိမ့်မယ် RAM ဆိုတာ Random Access Memory လို့ခေါ်ပြီးကိုဖွင့်သုံးမဲ့ software ကိုခဏတာသိမ်းပေးတဲ့မှတ်ဉာဏ်လို့ပြောလို့ရပါတယ်သူကအကြာကြီးသိမ်းပေးတာမျိုးမဟုတ်ပါဘူးဖွင့်သုံးတဲ့ချိန်မှာ RAM ကအလုပ်လုပ်တာဖြစ်ပြီးတော့သုံးနေတဲ့ software ပိတ်လိုက်ရင်သူလည်းပိတ်သွားပါတယ်ရိုးရိုးရှင်းပြောရရင်တော့ RAM များရင်ကိုယ်စိုက်ကြိုက် software တွေ3-5ခုလောက်တပြိုင်တည်းဖွင့်သုံးလို့ရမယ်ချောမွေ့သုံးလို့ရပါမယ် RAM ကို gigabyte နဲ့သတ်မှတ်ပြီးတော့ RAM 2GB 4GB 8GB 16GB အစရှိသဖြင့်စိတ်ကြိုက်အသုံးပြုလို့ရနိုင်ပါတယ်ဒါကြောင့် RAM များလေပိုကောင်းလေဖြစ်တဲ့အတွက်ကြောင့်မလို့ကိုသုံးမဲ့ငွေပမာဏပုံမူတည်ပြီးတော့မှရွေးချယ်ဝယ်ယူတတ်ဖို့လိုပါတယ်နံပါတ်4အနေနဲ့ storage ဘယ်လောက်ပါလဲဆိုတာကိုသိရမယ်ဖုန်းတွေဝယ်ရင်ရင်းနှီးရတဲ့အသုံးလုံးတွေကပါပဲ RAM 6 storage 128GB ဆိုတာမျိုးပေါ့ storage ဆိုတာကဖုန်းမှာထည့်နိုင်တဲ့ဗီဒီယိုတွေဓာတ်ပုံတွေ software တွေတခြားသောလိုအပ်တဲ့အရာတွေကိုအမြဲသိမ်းဆည်းပေးထားမယ့်နေရာတစ်ခုပါကွန်ပျူတာရဲ့ storage ကိုတော့ hard disk HDD နဲ့ SSD solid state drive SSD ဆိုတဲ့နှစ်မျိုးနဲ့သိမ်းဆည်းလို့ရပါတယ်အသုံးများတာကတော့ HDD ပါ 128GB 256GB 512GB 100GB 1TB ပေါ့ပမာဏအနည်းများပုံမူတည်ပြီးတော့မှဈေးနှုန်းတွေကွာခြားသွားပါတယ် hard disk ကလည်းကွန်ပျူတာရဲ့အရေးပါတဲ့အစိတ်ပိုင်းတစ်ခုဖြစ်ပြီးတော့တခြားရွေးချယ်တတ်ဖို့လိုပါတယ် software အကြီးကြီးတွေဗီဒီယိုတွေများသိမ်းမယ်ဆိုရင်တော့ hard disk မှာ storage ပိုပါတာကိုတခြားပေါက်ရွေးချယ်ရမှာပါ the bigger the better ဆိုသလိုပဲ hard disk ကဏ္ဍကြီးလေပိုကောင်းလေပါပဲနံပါတ်5အနေနဲ့ကတော့ဘာအတွက်သုံးပါလဲသိထားရမယ်ဒီချက်လေးကတော့တော်တော်လေးအရေးကြီးပါတယ်ကွန်ပျူတာနဲ့ game ဆော့ဖို့လားရုံးသုံးဖို့လားဆိုင်သုံးဖို့လားအိမ်သုံးဖို့လားဆိုတာကိုရွေးချယ်တက်ရပါမယ် game ဆော့ဖို့ဆိုရင်အပေါ်ကပြောခဲ့တဲ့ CPU RAM hard disk တွေက share ဖြစ်နေဖို့လိုပါတယ်အမြင့်ပိုင်းတွေကိုသုံးမှသာကောင်းသုံးရင် game ဆော့လို့အဆင်ပြေနိုင်မှာပါအဲ့လိုပဲရုံးသုံးဆိုရင်အလေလက်တန်းစာအိမ်သုံးဆိုင်သုံးဖို့အတွက်ဆိုရင်အနှိမ့်ပိုင်းတွေကဒါတွေကိုခွဲခြားသိရပါမယ်ဒါဆိုရင်တော့ game ဆော့မှာကိုအလေလက်တန်းစာမောင်းဝယ်မိတယ်ဆိုရင်ဘာတွေဖြစ်နိုင်လဲဆိုတာမေးလို့ရပါတယ်မရတာမဟုတ်ပါဘူးသုံးလို့တော့ရပါလိမ့်မယ်ဒါပေမဲ့ရေရှည်မှာတော့ဘလို့မှအဆင်မပြေနိုင်ပါဘူးဒါကြောင့်ဘာအတွက်သုံးမလဲဆိုတာသိချရွေးချယ်ပါ
နံပါတ်6အနေနဲ့အာမခံပါမပါဆက်ဖို့လိုအပ်ပါတယ်ဟုတ်ပါတယ်ကွန်ပျူတာတွေ laptop တွေဝင်ရင်အာမခံ warranty ပါမပါဆက်ရပါမယ်ဆက်ပစ္စည်းဖြစ်တဲ့ဆိုတဲ့လျောက်ဆက်ချို့ယွန်းတာပြက်တာတွေရှိတတ်ပါတယ်ဒါတွေဖြစ်လာရင်အာမခံရှိနေတဲ့၍သူတို့အာမခံတဲ့အစိတ်ပိုင်းတွေကိုပြန်လည်လှည့်ခွင့်ရှိပါမယ်ဒါဆိုရင်ဝယ်သူဘက်ကစိတ်ချမ်းသာရမှာဖြစ်တယ်လို့ပစ္စည်း quality ပိုင်းကိုလည်းစိတ်ချလက်ချအသုံးပြုလို့ရသွားမှာပါအနည်းဆုံးတော့အသက်ဝင်ရင်အာမခံတစ်နှစ်ပေးတာမျိုးပြင်ခရတဲ့ပန် free ဆိုတဲ့အခွင့်အရေးရတာမျိုးဒါကြောင့်တက်နိုင်တဲ့လောက်အာမခံကာလများများရတာကိုရွေးချယ်ရမှာဖြစ်ပြီးတော့အာမခံရမရဝယ်မဲ့ပစ္စည်းဆိုင်ဖြစ်စေ online ကဝယ်ရင်ဖြစ်စေ chat box ကဖြစ်စေမြင်းမြန်းထားဖို့လိုအပ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့အာမခံရမရကိုအမြဲမေးပါအခုပြောပြပေးခဲ့တာကတော့ကွန်ပျူတာတွေ laptop တွေဝယ်တော့မယ်ဆိုရင်တည်ထားရမယ်အချက်လေးတွေပဲဖြစ်ပါတယ်ပရိသတ်ကြီးတို့လည်းကွန်ပျူတာတွေ laptop တွေဝယ်မယ်ဆိုရင်ဒါတွေကိုတည်ချတည်ဖို့လိုမှာမို့ ECC ကနေပြီးတော့မှတင်ဆက်ပေးလိုက်ရပါတယ်ခုလိုဗီဒီယိုလေးတွေကိုကြိုက်တဲ့ဆိုရင်တော့ like follow subscribe ပြုလုပ်ရင်အားပေးခဲ့ပါအောင်ခင်ဗျာအကောင်းဆုံးတွေကိုပဲတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ ECC Myanmar page လေးကိုစောင့်ကြည့်ဖို့မမေ့နဲ့နော်ကြည့်ရှုအားပေးခဲ့တဲ့သူတွေတိုင်းအားလုံးပဲကျေးဇူးတင်ပါတယ်မတိနားမလည်တာရှိရင် comment မှာဝင်ရောက်ဆွေးနွေးငင်းခုန်သွားလို့ရပါတယ်ခင်ဗျာအားလုံးတာယာတဲ့နေ့ရက်လေးကိုပိုင်ဆိုင်နေပါစေခင်ဗျာ see you in the next video bye